basic grammar in use သင်ခန်းစာကိုလေ့လာနေကြတာပဲဖြစ်ပါတယ် basic grammar in use မှာဒီနေ့ဆက်လက်ပြီးတော့လေ့လာမယ့်သင်ခန်းစာပြီး unit 88ပါခေါင်းစည်းလေးမှာ the oldest the most expensive စတဲ့စလုံးတွေကတော့ adjective degree adverb degree တွေတဲကအမြင့်ဆုံးအတန်းအစားဖြစ်တဲ့ superlative degree အကြောင်းကိုလေ့လာကြဖို့ပဲဖြစ်ပါတယ်သူ့ကိုတော့ section A B နောက် C D E ဆိုပြီးတော့ section 5ခုဖွဲ့စည်းထားတာကိုတွေ့ရှိရပါတယ် section A မှာတစ်တာလေးတွေ box လေးတွေလေးလုံးစီထားတယ် A B C D ဆိုပြီးတော့လေးခုစီထားတာတွေ့ရတယ်တခါညာဘက်ချမ်းမှာလည်းပဲ model prices in Jamestown ဆိုတဲ့ခေါင်းစည်းလေးနဲ့တွေ့ရတယ် Jamestown မှာရှိတဲ့တဲခိုကန်လေးရဲ့ model လို့ခေါ်တဲ့တဲခိုကန်လေးရဲ့ဈေးနှုန်းလေးတွေကိုရေးထားတာပါ per room per night သူတို့တွေ့ရတယ် per room per night ဆိုတာတစ်ညမှာတစ်ခန်းရဲ့ဈေးနှုန်းပါပဲ best west model sleep in rainbow motor oak tree motor cozy cabins lakeview in စတဲ့6ခုပေါ့နော် motor 6ခုရဲ့ဘေးမှာသူတို့ရဲ့ဈေးနှုန်းလေးတွေပါဒေါ်လာဘလောက်ဆိုတာလေးနဲ့ဖော်ပြထားတာလေးကိုသူဒီလိုလေးရှင်းသွားတာလေးကိုနားထောင်ကြည့်အောင် Box A is bigger than box B. box A က box E ထက် B ထက်ပိုပြီးတော့ကြီးတယ် A က B ထက်ကြီးတယ်တစ်တာလေးတွေကိုပြောနေတာ Box A is bigger than all the other boxes. box A ကတော့တခြားတော့ box အားလုံးတဲ့ပိုပြီးတော့ကြီးတယ်လို့ပြောတယ်ဒါဆိုရင်ဘယ်သူကအကြီးဆုံးဖြစ်မလဲ Box A is the biggest box. box A ကအကြီးဆုံးတော့အကြီးဆုံးတော့ box ဖြစ်တယ်ဆိုတာလေးကိုပြောသွားတာပါဟုတ်ပါပြီဒါတစ်တာလေးတွေကိုပြောတာဖြစ်တယ်အဲဒီဘက်ကmodel နာမည်လေးတွေနဲ့ဈေးနှုန်းလေးတွေနဲ့တွေ့ကြည့်အောင် The Best West Motel is more expensive than the Sleep Inn. best west model ဆိုတဲ့တက်ခိုကြီးသားကတော့sleep in ဆိုတဲ့တက်ခိုကြီးသားတဲ့ပိုးဈေးကြီးတယ်ဘာဖြစ်လို့လဲ best west ကဒေါ်လာ180ပါ sleep in ကဒေါ်လာ135ဒေါ်လာပါဒါလေးကိုဈေးလုံးနိုင်ရှင်ပြီးတော့ပြောနေတာဖြစ်တယ်ဒါသူကြတော့ more expensive than ဆိုတဲ့ comparative degree လို့သုံးသွားတယ် The Best West Motel is more expensive than all the other motels in town. ဟုတ်ပြီဒီမျိုးမှာဆိုရင်တော့ the best west model ကတော့ all other models တခြား model တွေအားလုံးတက်သူကဈေးပိုကြီးတယ်သူလည်း comparative degree ပဲ more expensive than ပါပဲ The Best West Motel is the most expensive motel in town. the best west model ဆိုတဲ့ဒီဈေးအကြီးဆုံး model ကတော့ဒီမျိုးမှာဆိုရင်တော့ the most expensive ဈေးအကြီးကအကြီးဆုံးတော့ model ဖြစ်တယ်သူဈေးက180ပါဒေါ်လာ180ကျန်တာတွေအကုန်လုံးကိုကြည့်လို့ရှိရင်သူ့ရဲ့ဈေးနဲ့လေဆိုတာကိုတွေ့ရှိရပါတယ်ဟုတ်ပြီဒါဆိုရင် bigger တွေ့ပါတယ် and more expensive are comparative form သူတို့ဟာနှိုင်းရှင်တဲ့တရားဖြစ်တယ် comparative form ဆိုတာ comparative degree ကိုပြောတာဖြစ်ပါတယ်ဒါတို့လိုလည်းကူပြကြမယ်ဆိုရင်တော့ degree 2ပေါ့ D2 D2 နဲ့ခေါ်နေကြတာကျောင်းနေမှာကျူရှင်နေမှာသုံးနေအဲ့ဒါလေးက D2 ပါ comparative degree တော့ comparative form ပါ bigger ဆိုတာလည်းmore expensive ပါတခါအောက်မှာ biggest ဆိုတာလည်း most expensive ဆိုတာတစ်တာလေးတွေတော့ biggest ဆိုသုံးသွားတယ်ဟော model တွေမှာတော့ most expensive သုံးသွားတယ်အဲ့ဒါက superlative form တို့ကျောင်းနေမှာကြားနေတဲ့ D3 degree 3ဆိုတာသူပါပဲအခု section လေးကတော့ section A ကတော့ဒီ D2 D3 လေးရဲ့သဘောတဘာဝလေးကိုရှင်းပြပေးသွားတော့ဖြစ်ပါတယ်အခု section B ဘက်ကိုကူအောင် Old, the oldest. Cheap, the cheapest. ဟုတ်ပါပြီအပေါ်ဆုံးတန်းလေးကိုသူပြောနေတာပါ old ဆိုရင် the oldest လို့သူတို့လေးတုံးသွားတယ် old ဆိုတာ D1 ပါ the oldest ဆိုတာကတော့ D3 ပါD3 ပါcheap လည်း D1 ပါ the cheapest ဆိုလည်း D3 ပါ
သူတို့ပြင် superlative degree များကိုရေးတဲ့အခါမှာ there လေးရှိရထည့်ပြီးတော့သုံးတယ်ဆိုတာလေးကိုသိစေချင်လို့ဖတ်ပြနေတာပါ Nice. The nicest. But. Good. The best. ဟုတ်ပါပြီ superlative မှာနောက်ဆုံးတွေ့ခဲ့တဲ့ nice the nicest ဆိုတာတွေ့ခဲ့တော့လည်းပဲ good ကြတော့ superlative ဟာ the best ဖြစ်သွားပါတယ်ဒီသတိဟာ good gooder goodest ဆိုတာမရှိပါဘူး good better best ဆိုတာပဲရှိပါတယ် Bad. The worst. bad ဆိုတော့ဆိုရင် the worst bad worst worst the worst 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 d1 d2 d3 ကbad မှာဒီလိုလေးသုံးရပါတယ်အဲ့တော့ဒီ good to better best to bad to worst worst စတဲ့စလုံးလေးကတော့တို့ကစလုံးပေါင်းလေးပြောင်းသွားတာဖြစ်တဲ့အခါကျတော့ဒါမျိုးလေး၅လုံးရှိတတ်တယ်အဲ့ဒါလေးကကိုယ်ကတတ်မှတ်မှတ်လေးကြက်ထားပြီးမှဖြစ်မယ် Easy. easy ဆိုတာလေးကြားတယ် EASY easy တို့ HEAVE က heavy တို့เนาะ y နဲ့ဆုံးတာလေးတွေကိုကြည့်အောင် The easiest. the easiest တို့ကြားတယ် the easiest EASIEST ပါ Heavy. The heaviest. Pretty. The prettiest. ဟုတ်ပြီ y နဲ့ဆုံးထားတယ်เนาะသူကြတော့ y လေးကိုထုတ်ပြီးတော့ IEST ပေါင်းတယ်ရှေ့ကလည်း superlative degree အတွက် the လေးထည့်ထည့်ပြီးတော့သူပြောသွားတယ် the easiest the heaviest the prettiest ဒီလိုလေးသုံးသွားတာကြားလိုက်ရတယ် Easy. The easiest. Heavy. The heaviest. Pretty. The prettiest. ဟုတ်ပါပြီအဲ့ဒါခုကတော့ long word ဆိုလေးကြားလိုက်မယ် careful တို့ expensive တို့ interesting တို့နော် long word ဆိုတာသူကအတန်တွက်ရှည်တဲ့ကောင်လေးပေါ့နော် careful ဆိုနှစ်တန် expensive ဆိုသုံးတန် interesting interesting ဆိုရင်သုံးတန်စသဖြင့်အဲ့ဒါမျိုးကြတော့သူကရှေ့က most လေးထည့်သုံးပါ the most careful interesting the most interesting ဒီလိုလေးသုံးတော့မှသူကနော် superlative degree ဖြစ်ပါတယ်အခု section C ဘက်ကိုကူးပြီးတော့နောက်အောင်ကြည့်အောင် section C မှာဘာတွေပြောသွားလဲကြည့်အောင် The church is very old. It's the oldest building in the town. The church is very old ဖျားကြောင်နော်အလုံးတရားတက်တန်းရင့်နေပြီသူဒီမြို့မှာဆိုရင်တော့ the oldest တက်တန်းအရင်ဆုံးဖျားကြောင်ကြီးဖြစ်တယ်လို့ the oldest ကိုသုံးသွားတယ်နော်စောစောကတွေ့တဲ့စကားလေးတွေကိုပြန်သုံးပြနေပြီနော်ဒါဆိုရင် What is the longest river in the world? ကမ္ဘာကြီးပေါ်မှာအရှည်ဆုံးသောမြစ်ကဘယ်မြစ်လဲလို့မေးတာပါ What is the longest river in the world ပါ What is the longest river in the world? Money is important, but it isn't the most important thing in life. Money is important ဆိုတာပတ်စံရေးကြည့်တယ်but ဒါပေမဲ့ it isn't the most important thing in life ဘဝမှာတော့ဒါအရေးကြီးဆုံးအရာတစ်ခုတော့မဟုတ်ဘူးလို့ပြောတာပါ Excuse me, where is the nearest bank? ခွင့်ပြုပါခင်ဗျာတဲ့အနည်းဆုံးဘဏ်ကဗမာလေတဲ့ဒါဆိုရင်သူသုံးသွားတဲ့superlative degree လေးတွေကိုရွေးပြီးတော့ကြည့်အောင်စလုံးမဲမဲလေးတွေ bold word ဆိုနေတာရေးထားတယ် the oldest the longest the most important the nearest စတဲ့စလုံးလေးတွေကိုတွေ့ရမယ်ဒါ superlative ကအသုံးလေးတွေဖြစ်တယ်အခု section D မှာတော့ရှင်းလင်းချက်ကခတ်တူတူပဲရှိပါတယ်တကြောင်ပဲရှိပါတယ်သူလေးကိုလည်းဘယ်လိုပြောသွားလဲဆိုတာကိုအားလုံးကြည့်ကြရအောင် Mike is a good player, but he isn't the best on the team. Mike is a good player, but he isn't the best on the team. ဟုတ်ပြီ Mike ကကစားသမားကောင်းတစ်ယောက်ဖြစ်တယ်လို့ပြောတယ် Mike is a good player but ဒါပေမဲ့ he isn't the best on the team ဒီအသင်းမှာတော့သူအကောင်းဆုံးကစားသမားတစ်ယောက်တော့မဟုတ်ဘူးလို့ပြောတယ် the best ဆိုတာလေးက the best player လို့ပြောတာပါ player ဆိုတဲ့ noun လေးကိုမြုပ်ပြီးတော့ the best ကိုဒီလိုလေးသုံးပြသွားတာဖြစ်ပါတယ်အခု session E ဘက်ကိုကြည့်အောင်နောက်ဆုံး session လေးဖြစ်ပါတယ် session E မှာပဲရှင်းလင်းချက်ကလေးကတစ်ကြောင်းနဲ့ဥပမာလေးနှစ်ကြောင်းပဲရှိပါတယ်ဒါလေးကိုနောက်အောင်ကြည့်အောင် The movie was very bad. I think it's the worst movie I've ever seen. What is the most unusual thing you've ever done? The movie was very bad. I think it's the worst movie I've ever seen. ပထမကြောင်းကရုပ်ရှင်သိညံ့တာပဲကွာလို့ပြောတာပါဒါ very bad ဆိုတာညံ့တာဆိုတာပေါ့နော်ရုပ်ရှင်သိညံ့တာပဲကွာငါထင်တယ်တဲ့ I think လို့ပြောတယ်နော် It's the worst movie I've ever seen
ငါကြည်ဘူးသမျှထဲမှာတော့အဆိုးဆုံးသောစကားပဲလို့ the worst bad worst worst ဒီလိုသုံးသွားတာဖြစ်ပါတယ်အဆိုးဆုံးသောစကားပဲအညံဆုံးသောစကားပဲလို့ပြောတာဖြစ်တယ်လို့ What is the most unusual thing you've ever done? What is the most unusual thing you've ever done မင်းလောက်ကင်ဘူးတဲ့အရာတွေထဲမှာလုပ်ဖူးကင်ဘူးတဲ့အရာတွေထဲမှာနော်ပုံမှန်မဟုတ်ဆုံးသောအရာဟာဘယ်ဟာလဲကွာနော် most unusual လို့သုံးသွားတယ်နော် usual ကပုံမှန်ဖြစ်တာကိုပြောတာပါ unusual ဆိုတာပုံမှန်မဟုတ်တာကိုပြောတာပါလှုပ်ထားမရှိတာကိုပြောတာပါဒါလေးကို the most unusual လို့သုံးပြသွားတာပါအဲ့တော့ superlative ရဲ့ရှင်းလင်းချက်များကတော့ဒီမှာပြီးပါပြီအခုဆက်လက်ပြီးတော့ exercise တွေကိုကြည့်အောင် exercise တွေကတော့ပုံလေးတွေနားလာတာ 88.1 မှာတော့ပုံလေးတွေကအားလုံးပေါ့1 2 3 4 5 5ပုံရှိတာတွေ့ရပါတယ်ဟာဒီမှာလေ့ကျင့်ခန်းလေးတွေမေးထားတယ်88.2 ကတော့အားလုံးပေါ့ရှစ်ကြောင်းပေးထားတယ်ဟော88.3 ကျတော့box ထဲမှာစလုံးလေးတွေပေးထားတယ်အဲ့စလုံးလေးတွေကိုတင့်တော်သလိုတွဲဖက်ပြီးတော့သုံးဆွဲသွားမှာနမူနာတစ်ကြောင်းလည်းပေးထားပါတယ်အားလုံးပြီးလို့ရှိရင်တော့ဖြေများနဲ့တိုက်ဆိုင်စစ်ကြည့်လို့ရပါတယ်ဒါကတော့88ကအဖြေများပဲဖြစ်ပါတယ်အားလုံးအဆင်ပြေကြမှာပါဗျာ